Good morning, Sorry, Cab. The Kulu, meet him, Muri, Bore, Yadikalama, and Namuri, Salu, Yang Gombi, Yada Shide, Kin Yuya, Nitra Boligo, Lavido, Chapadoma, Piparano. Teacher Nilego, Matishu Kinema, now Tat and Sam Video Dedule, Lemloya, Lochinoye, YouTube channel in a favor Ligo, Lion Shade in a Sasakai in a down so Chamada เห็นสองหลูอ่ะดาတော့မျက်စိมาเนาะမျက်စိကိုကြတော့ဘိုးမြေကို မြများသုံးရမယ်နောက်ထပ်စူပုတ်ရွက်ကြရင်စူပုတ်ရွက်မြများထည့်ပါမယ်เนาะကျွန်တော်တော့ ငရုတ်ဒီစိမ်းကိုကြတော့ ตีมาจ้ะတော့ကျွန်တော်ဖုန်းကြီးရဲ့ဖွားနေရဲ့နောက်တော့မူတတိလေးရဲ့မူကတော့ကိုကြိုက်တာထည့်လို့ရပါတယ်ခွဲသီးကြတော့စာလို့အရင်ကောင်းပါတယ်เนาะပဲနေမွေသီးလည်းများများကြိုက်ရင်များများထည့်ပါခန်းသီးကြိုက်ရင်ထည့်လို့ရပါတယ်ခန်းသီးကြတော့မမဲတော့အောင်လို့စားရည်လေးနဲ့အနေငယ်စိန်ထားပေးပါနောက်ထပ်ဆွေဖြုံသီးလေးပါအနေငယ်ထပ်ထည့်ပါမယ်ဆွေဖြုံသီးကြတော့ပပလေးပဲလီလာပေးပါเนาะနောက်ထပ်ဒီအရေးမမဲကိုသုံးပါမယ်သူကြတော့ထိုင်းလို့ဘိုင်ရက်နိုင်ရဲ့အရွက်ရဲ့အရေးလို့ခေါ်ပါတယ်เนาะ ကျွန်တော်မြန်မာလိုခေါ်လို့မတက်လို့တကယ်လို့ဒီအရေးကိုမသုံးချင်ပဲရိုးရိုးအရေးကိုသုံးချင်လဲသုံးလို့ရပါတယ်เนาะ တကယ်လို့အသားကြရင်အသားထည့်လို့ရပါတယ်အသားကြတော့အဓိကမဟုတ်ပါဘူးเนาะမထည့်လဲကိစ္စမရှိပါဘူးဒီဟင်းပွဲရဲ့အဓိကကတော့ဆန်ဆန်ကိုကြတော့၄နိုင်ဖြစ်၂နိုင်လောက်ဖြစ်ဖြစ်ရေကြိုပြီးတော့စိန်ထားပေးပါเนาะကျက်သွန်နီနဲ့ငရုတ်ဒီအစိမ်းတောက်ဆက်ဆက်ကြရင်တော့မြန်များလေးဆောင်းထားပေးပါเนาะဒါကြောင့်ကျွန်တော်တို့ထောင်ထည့်ရမှာဖြစ်ပါတယ်ကဲဒါဆိုရင်ရေစိမ်းထားတဲ့ဆန်ကိုအရင်ဆုံးမညက်တစ်ညက်လေးတွားပြီးတော့ထောင်လိုက်ရအောင်เนาะဆန်ကိုကြတော့နှုတ်စုဘူးတစ်ဝက်ကျော်ကျော်လောက်တော့သုံးထားပါတယ်เนาะ ဆန်လေးအနေငယ်ညက်လာပြီဆိုရင်တော့ငရုတ်ဒီစိမ်းနဲ့ကြက်သွန်နီကိုရောထောင်းပါမယ်เนาะဆက်ဆက်ကြရင်တော့ငရုတ်ဒီသားများများထည့်လို့ရပါတယ်ဒီလိုမျိုးလေးအနေငယ်ညက်သွားပြီဆိုလို့ရှိရင်တော့သုံးလို့ရပါပြီเนาะအရင်ညက်စရာမလို့ပါဘူးเนาะပစ္စည်းတွေအားလုံးစုံပြီဆိုလို့ရှိရင်တော့စာချက်ပါမယ်ခုနကပြောထားတဲ့အေးမမဲတွေကိုအရင်ဆုံးလောင်းထည့်လိုက်ပါအေးမလောက်ဘူးဆိုလို့ရှိရင်တော့အယူကြီးရောထည့်လို့ရပါတယ်เนาะဒီချိန်မှာအချိုမုံနဲ့အသားမုံကတခါတည်းရောထည့်ထားပေးပါเนาะရေလေးအနေငယ်ဆူလာပြီဆိုလို့ရှိရင်တော့အသားထည့်လို့ရပါပြီเนาะ ဆွေဖြုံသီးလေးပါထပ်ထည့်ပါမယ်เนาะဆွေဖြုံသီးရေကြတော့အနေငယ်အစိတ်တသေးလေးပဲစိတ်ထားပါတယ်ဘာလို့လဲဆိုတော့သူကကြက်ရလွယ်အောင်လို့ပါခန်းသီးလေးပါအနေငယ်ထည့်ပါမယ်ခဝဲသီးနဲ့ပဲနှင်းမွေသီးပါတခါတည်းထပ်ထည့်ပါမယ်เนาะဒီချိန်မှာအောက်ဆဆန်နှင်းမုတ်လေးမကတ်သွားအောင်လို့ခဏခဏမွေပေးပါเนาะ ဆော်ရအထက်မှာဆိုရင်မူကနူပြီးတော့ပျော့သွားရင်စားလို့မကောင်းပါဘူးเนาะနောက်ထပ်စူပုတ်ရွက်လေးပါထပ်ထည့်ပါမယ်အနံ့လေးပုံမွေးသွားအောင်လို့မြမပင်စိမ်းရွက်လေးထည့်ပါမယ်เนาะတကယ်လို့ဇပလင်အနံ့လေးပါကြိုက်တယ်ဆိုရင်တော့ဇပလင်လေးနောက်ထပ်2ချောင်းလောက်ထည့်ပေးလို့ရပါတယ်ထည့်လိုက်တဲ့အမွေးကြိုင်တွေအရွက်တွေအားလုံးနှင်းငယ်နွမ်းသွားအောင်လို့နောက်ထပ်10မိနစ်လောက်ထပ်ချက်ပါမယ်เนาะဒီချိန်မှာဟင်းအိုးကဘယ်လောက်ထိမွေးလဲဆိုတာပင်နှန်းချင်လိုက်တာဗျာ ဟင်းအိုးလေးအနေငယ်ဆူလာပြီဆိုလို့ရှိရင်တော့အရသာလေးမြည်ပြီးတော့ရပါပြီเนาะတကယ်လို့ပေါ့နေမယ်ဆိုရင်တော့ငပိရေကျိုးထပ်ထည့်လို့ရပါတယ်ပြီးလို့ရှိရင်တော့ငါးငံပြရည်လေးပါအနေငယ်ထပ်ထည့်ပေးလို့ရပါတယ်เนาะကျွန်တော်ကြတော့အရသာလေးပေါ့နေတဲ့အတွက်ကြောင့်အများကြီးထပ်ထည့်ရပါတယ်เนาะထည့်လိုက်တဲ့အရသာလေးအလုံးနှံ့သွားအောင်လို့နောက်ထပ်တစ်ခါလောက်ထပ်မွေပါမယ်เนาะအရင်ကြီးလည်းမပြစ်သလိုအရင်ကြီးလည်းကျဲလို့မရပါဘူးเนาะ Okay, now tha apuni muriwa tha the video ya ba bi no di mo ja no now som ma the da ba jaw le so do tu a da ja da ayan o lwe ku ba no okay aku so yin no di hyun le a tong saung lo ya ba bi no di hyun yi ya ba lo a ji a mya yi chet tha le so do chano do tsai long sa mo twet jaw ba da jaw hin o ko a mya yi chet tha ba no now tha a sat jai tu le kai lo ya aw lo ngeu ti daw li ba a paw a ni ta kha le phyu the tha be ba no okay aku so lo sin no chano ye ti ywe song ก็ยังมิตรละบ่เลย 然后，有的沙龙里面那些没，有沙龙也找不着，沙来，沙没听。把血给你。 卖了没有地方了吧？ 卖了拼命。 也太难吃了，哎，沙龙里头，这， 打架了，这几年也，然后我这边打小的时候，不带路吃的呀了。打白鸟杀的时候，不菜龙杀，俺就丢掉了。嗯，对吧？ 今天到这了不咯？那还有几个对马车追加没？买啊，过年月、跨年月。